အားလုံးပဲမလာပြခွေးစုလေအလုံးလေးမင်းချန်နယ်လေးကနေပြန်လဲချွတ်စုလိုက်ပါကျွန်တော်ခွေးစုလေအဲ့လိုမှာကျွန်တော်ဒီနေ့မှာတော့ GTA 5တဲမှာမီနီယံလေးရဲ့အဖြစ်စော့ပြတော့မှာဖြစ်ပါရခင်ဗျာကျွန်တော်တို့မီနီယံလေးရဲ့အဖွဲနာမည်ကိုတော့ရောင်စုံဓမြလေးများအဖွဲဆိုပြီးတော့ပေးထားပါရခင်ဗျာဘာလို့လဲဆိုတော့ကျွန်တော်တို့ကဓမြလေးတွေဖြစ်တဲ့အတွက်ကြောင့်မှာကျွန်တော်တို့ကဓမြတွေဖြစ်ပေမဲ့လည်းလူတွေရဲ့ပတ်စံတွေပစ္စည်းတွေကိုပဲဓမြတိုင်မှာဖြစ်ပါတယ်လူတွေကိုတော့လုံးဝမတက်ပါဘူးခင်ဗျာဒါကတော့ကျွန်တော်တို့ရောင်စုံဓမြလေးများအဖွဲမှာပါဝင်တဲ့ member တွေပဲဖြစ်ပါတယ်ကျွန်တော်တယောက်ချင်းစီမိတ်ဆက်ပေးပါမယ်ခင်ဗျာအဲကျွန်တော်တို့ပထမတစ်ယောက်ကတော့ကျွန်တော်တို့အဖွဲရဲ့အသက်အကြီးဆုံးနဲ့အရက်ရှည်ဆုံးဓမြပဲဖြစ်ပါတယ်ခင်ဗျာသူ့နာမည်ကိုတော့ခင်းသီးလို့ခေါ်ပါတယ်နာမည်နဲ့လူနဲ့လိုက်တယ်နော်โอเคနောက်တစ်ယောက်ကတော့သူ့ရဲ့အယောင်ကအနီယောင်ဆိုတော့သူ့နာမည်ကပန်းတီပေါ့ဗျာအဲနောက်တစ်ယောက်ကတော့သူ့အယောင်ကလိန်မော်ယောင်ဆိုတော့လိန်မော်တီပေါ့ဗျာနာမည်ပေးရမှရနော်အဲနောက်တစ်ယောက်ကတော့ကျွန်တော်တို့ blueberry တီပေါ့အပြောင်ဆိုတော့နောက်တစ်ယောက်ကအစိမ်းယောင်ဆိုတော့တရက်တီဒီကောင်ကတရက်တီကိုမှတရက်တီစိမ်းမမေတီအစိမ်းမရှိသေးနောက်ဆုံးတစ်ယောက်ကတော့အပန်းရောင်ဆိုတော့ငကမောင်တီးပေါ့ဗျာကျွန်တော်ကဒီရောင်ဆိုတမားလေးများအဖွဲရဲ့ခေါင်းဆောင်ဖြစ်ပြီးတော့ကျွန်တော်ရဲ့အယောင်ကအဝါရောင်ဆိုတော့ငပြောတီးပေါ့ဗျာတမားရဲ့နာမည်ကြီးကကြောက်စရာကြီးရေနော်ဒီလိုနာမည်မျိုးနဲ့တမားကတခါမှမကြောက်ဘူးသေးဘူးကဲရောင်ဆိုတမားလေးတို့ငါတို့နာမည်တွေကိုလည်းမိတ်ဆက်ပေးပြီးသွားပြီဆိုတော့ငါတို့ဘဲကိုတမားသွားတိုက်ကြမလဲငါကတော့ပထမဦးဆုံးဘဲကိုတမားသွားတိုက်ချင်တယ်ကွာငါကတော့ကလပ်ကိုသွားပြီးသွားတောင်းချင်မယ်ကလပ်မှာရှိရဲ့ဘီယာတွေရောအရက်ပလင်းတွေရောသွားတ냐သွားတိုက်ချင်လဲကွာအားရောမင်းကလည်းစိတ်ထဲမှာဝုန်းကွာကဲကျန်တဲ့လူတွေကရောဘယ်နေရာကိုတ냐သွားတိုက်ချင်လဲငါတို့ကန်းချီကိုသွားပြီးကောင်မလေးရဲ့အတွင်းကဘောင်းမီတွေကိုတ냐သွားတိုက်ချင်လဲကွာအားရောမင်းကစိတ်ထဲမှာဝုန်းကွာကဲအဲ့ဒီတော့ခုလောလောဆယ်တော့ငါဘိုက်အရန်စာနေပြီအဲ့ဒါကြောင့်မလို့ငါတို့ဘိုက်ပြေဖို့အတွက်အရင်ဆုံးမုံဆန်ကိုတ냐သွားတိုက်ချမယ်ကဲဘလို့လဲเออโอเคกว่าง่าတို့ bike ပြေมาเว้ยจนในနေရာတွေ냐ตั้วไต่จ๋าบ่กว่าโอเคๆๆยางซงตะเหมียလေးတွေก้าบ่ตัดจ๋า let's go ง่าတို့ม้งซาตะเหมียตั้วไต่จ๋าเม let's go ไอ้กองนี่ไอ้กองนี่ลุไม่ตัดจ๋าเนี่ยนี่ก้าเนี่ยสั่นบ่มะล่ะไม่ติดอ๋ออย่าโหกองขยันดิขยันดิเมียลูกองอจี้สรเมียชื่ออย่าตัดดิกว่าไอ้กองบ่าหล่นเนี่ยแหละอ๋อเมียนๆตัดซ้ํามากว่าเมนูกองนี่ดีโลก้าบ่ตัดน้องเนี่ยสรเนาะง่าตีหลอกกูไอ้หลุย่านี่เมียนๆตัดเมียนๆตัดขยันดิကားပေါ်တက်လိုက်တာခေါင်းထွက်နေခရမ်းသီးတကောင်ပဲခေါင်းပြောက်နေကဲဒီတော့အစင်းနေဖြစ်ပြီဆိုရင်ငါတို့မုံဆောင်တမားသွားတိုက်ကြမယ် Let's go ရောင်စုံတမားလေးများအဖွဲမျိုးတဲ့ဝင်လာပြီဟေးရှိတာအကုန်ထုတ်မရှိရလဲအကုန်ပေးဟေး Let's go ဟာဒီမှာမုံဆောင်တွေ့ပြီကွာအိုးရောငါတို့အကြိုက်ဆုံးတစ်သီးတွေရှိတယ်ကွာဟောင်းမှာငပြောသီးတွေရောလာလာလာငါတို့မုံဆောင်တမားတိုက်ကြမယ်ငါတို့မုံဆောင်မယ်တ냐တိုက်မယ်တော့လူတွေကိုတစားမှမထီးချာအော်အေးပါကွာရအောင်ငါပြောတဲ့စကားတော့မဆုံးသေးဘူးလေကွာဟာရဘာလို့တနက်နေ့ပြစ်လိုက်တာလဲကွာအော်အေးပါကွာစိတ်ထိတ်မအောင်ကွာကဲကဲငါတို့ဒီတတိဆိုင်နဲ့တတိရဲ့ယူပြီးမြန်မြန်ထွက်ပြေးကြမယ်လာလာရအောင်ဒီမှာငါပြောသေးတယ်ရောဒီမှာပန်းသေးရောအများကြီးရှိရဲကွာကုံယူအကုံယူရောက်ရဲလာနေမြန်မြန်ထွက်ပြေးကြမယ် Let's go ကဲရောင်းစုံတ냐လေးတို့ငါတို့တတိရဲ့လဲစားပြီးသွားပြီဘိုင်လဲပြည့်သွားပြီဆိုတော့ငါတို့ဘယ်နေရာကိုတ냐တွားတိုက်ကြမလဲဟဲ့ငါပြောတယ်ငါတို့ကလပ်ကိုသွားကြအောင်ကလပ်မှာကောင်မလေးချောချောလေးရှိရယ်ကောင်မလေးကိုကျွန်တော်သွားတိုက်ကြမယ်ကွာအော်အေးပါကွာခရမ်းသီးရစိတ်ထိတ်မအောင်ကွာအဲ့ဒါကြောင့်မင်းခရမ်းသီးဖြစ်နေကဲကဲဘာဖြစ်ငါတို့ကလပ်ကိုသွားကြအောင်မယ် Let's go မျိုးလဲကိုရောင်းစုံသမားတွေဝင်လာပြီဟေးပြေးထားကြအေးဟာအောင်မှာကလပ်တွေ့ Yes ဒါပဲဟိုဟိုဟိုကလပ်ထဲမှာတောင်းကြမယ်ရောင်းစုံသမားလေးလာပြီအားလုံးစင်းကြ Let's go တောင်းကြမှုချိန်ရောက်ပြီကွာအေးအောင်ငါတို့ကလပ်ထဲဝင်ချင်တယ်ကွာငါတို့တကားပေါက်ဖွင့်ပေးစမ်းဟာမင်းတို့ကဘာကောင်တွေလဲကွာပါရင်းကြလို့လို့ဘာလို့လို့ညာလို့လို့နဲ့မင်းတို့ကောင်တွေရောငါတခုံးပဲပြောလိုက်မယ်ငါရဲ့ကလပ်သေးကိုလူတွေပဲဝင်ခွင့်ပေးတယ်တိတ်ဆက်နေဝင်လို့မရဘူးအောင်မာမင်းကငါတို့ဘာကောင်များထင်နေလဲကွာမင်းတို့ဘာကောင်ဖြစ်နေနေငါကယူမဆိုင်ဘူးကွာအော်မင်းကအဲ့လိုလားမင်းတိအောင်ပြောလိုက်မယ်ငါတို့ကဓမြတွေဆိုပေမဲ့လူတွေရဲ့အသားကိုတစက်ကလေးမှကိုမထီဘူးကွာဒါပေမဲ့မင်းကငါတို့ကိုတိတ်ဆက်နေလို့ပြောရတဲ့အတွက်ကြောင့်မင်းတို့တော့ငါတို့ပညာပေးမှရမယ်ကွာကဲအဲ့တော့ရောင်းစုံတမားလေးတို့ရေဒီကောင်ကိုပညာပေးလိုက်ကြအောင်ကွာအာယော့ကွာကဲမင်းရမြငါတို့တရိတ်ဆန်လို့ခေါ်ရဟလားအော်မင်းကငါ့ကိုဘာလို့ချင်တာလဲအိုးကဲရောင်းကျုံစမ်းကွာရဒီကောင်ကြီးရဲ့ကလပ်ကိုကုံမီးရှို့ပြစမ်းဒါခဲစမ်းကလပ်ထဲမှာရှိရလူတွေအကုန်လုံးကိုမီးရှို့ပြစ်မယ်ကွာဟာဟာဟာမင်းကူပါတက်နိုင်တယ်လေကွာကုံမီးရှို့ပြစမ်းကွာဟာဟာတေချာစမ်းကွာကဲရောင်းစုံတမားလေးတို့ငါတို့ကလပ်မှာတော့တောင်းကျမ်းပြီးတော့ရင်အဲ့တော့ငါတို့ဘယ်ကိုသွားကြမလဲငါတို့ကလပ်မှာတောင်းချက်ပြီးသွားရေးဆိုတော့ငါတို့ကန်းချီကိုသွားကြအောင်ကွာ။ Okay ကွာအဲ့ဒီချက်ကောင်းတယ်။လာလာလာရဲတွေကလပ်ကိုမလာခင်ငါတို့ကန်းချီကိုမြန်မြန်သွားကြအောင်ကွာ။ Let's go ။ကဲငါတို့ကန်းချီကိုတော့ရောက်ပြီ။ကန်းချီမှာငါတို့ဘာလုပ်ကြမလဲ။ကန်းချီရလူတွေကိုဓမြတိုက်ကြမလား။ဒါမှမဟုတ်ငါတို့ဟာဦးရှင်းမှာမပြောသေးမော်တော့ပုတ် Yes ဒါပဲ
ဦးကြည်လာအောင် let's go လာငါပြောတိမတော်ဘူးသွားစီကြမယ် let's go ဟူဟူဟူငါအကြိုက်ဆုံးငါပြောတိမတော်ဘူးကွာ yes ba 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 na na ba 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 na na let's go ကဲငါပြောတိမတော်ဘူးပေါ်တက်ကြ let's go သွားကြမယ် hey ဟာရရင်ဒီဒီငါပြောတိမတော်ဘူးကနှစ်ယောက်ပဲစီးလို့ရနော်တက်တက်ရပန်းတိမင်းစီးမှာလားဟာရမြန်မြန်တက်နေဘသူစီးမှာလဲမစီးဘူးလားရပန်းတိအော်ကြီးပါကွာတည့်တည့်စီးမှာလားတက်တက်โอเคอย่างมินุกองนี่งานอกขามาเวลาขอมั้ยเนาะขณะนี้งาเยဒီมาเตยเตยซีดามินุဒီมาส่องนี่จ้ะอู้ฮู้ฮู้โอ้มายก๊อดมายเดกว้าวยอยงาเปียวติมอตะบุกาตรอซีดูกองนี่เนาะเยอ่ะอายอกวยตะเนเฉยชอบบ่าวกว้างาเปียวติมอตะบุกาตะเกซีดูกองเนกว้าเอ้กว้าเตยเตยอ่ะฮู้ฮู้อายอฮู้ชิล่ะลุงเนี่ยป่ะอายอกองนี่ဒီมาบ้าลงนี่อายอยောက်จ้าลิงเนี่ยเมนกะเลไอ้อ่าวนี่มินุปินเนเดมาบ้าอีลุบผู้จั่นซีเนี่ยแหละအကဲစက်ဒီကောင်းလေးကိုပညာပေးရမယ်။ဟောယုတ်ကွာ။နှုတ်ကောင်းလေးရေထဲမှာဘာကြီးလှုပ်ဖို့ကြံစည်နေလား။အကဲစက်ဒီပေးလေးတွေဘယ်ပြေးမလဲ။ယုတ်။အုံးမအုံးမငါမတီးဘူးများမှတ်နေလား။ဒါတွေကငါကနေစားခဲ့တာ။အဲ့ဒါနေမင်းတို့ခုမှဘယ်ပြေးမလဲ။ဟိုဟိုဟိုအားရောင်နေမင်းတို့ကောင်းလေးဟိုမှစောင့်နေပါဆိုနေအေးပါခွာ။ဒီမော်တော်ပုတ်ကနှစ်ယောက်ပဲစီးလို့ရတာကွာ။အေးပါခွာ။ကဲနောက်တစ်ခါကျမှပဲမင်းတို့နဲ့အတူတူစီးတော့မယ်။ကဲကဲငါတော့ဒီမှာအားရပါရစီးလာအောင်မယ်ဟေးဝူဖူဖူဘိုက်တယ်ကွာတကယ်ဒီငါပြောစီမော်တော်ဘုကစီးလို့ကောင်းတယ်နော်ဘာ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 နာနာအေးတေချာကြိုက်တာနော်တည့်ရတိဝူဖူဖူဘိုက်တယ်ကွာရောကုန်းမော်စီးလို့ရလားမသိဘူးဝူဖူဖူရောကုန်းမော်နဲ့စီးလို့ရတယ်ကွာအော်ရောရောမရဘူးပါโอเคဘိုက်ဖြစ်ဖြစ်ဒီငါပြောစီမော်တော်ဘုကစီးလို့ကောင်းတယ်ကွာကဲရောင်းဆုံးတမရလေးတို့ငါတို့ကလပ်မှာလည်းတောင်းကြံပြီးတော်ပြီကမ်းခြေမှာလည်းတောင်းကြံပြီးတော်ပြီဆိုတော့ငါတို့နောက်ဆုံးဘန်ကိုတမရတိုက်ဖို့ပဲကြံတော့တယ်ကွာကဲအတိတော့ဘန်ကိုတမရတိုက်ဖို့အတွက်အစင်သေးဖြစ်ကြပြီလားငါတို့ကတော့ ready ပဲငါပြောသေးရေကဲအတိတော့ငါတို့ဘန်ကိုတမရသွားတိုက်ကြစို့ let's go ဒါပေမဲ့ငါတို့ဘန်ကိုတမရတိုက်တဲ့အချိန်မှာတတိထားဖို့တော့လိုတယ်ကွာရဲတွေရောက်လာနိုင်တယ်အဲ့တော့ငါတို့တယောက်နဲ့တယောက်စီးစီးလုံးလုံးနေမှဖြစ်မယ်နော်ငါတို့တမရတွေရဲ့တစ္ဆာအတိုင်းလူတွေရဲ့ပတ်စံတွေပစ္စည်းတွေသာခိုးချေခိုးမယ်လူတွေကိုတော့လုံးဝမတတ်ပါဘူးလူတွေကိုတတ်ဖို့နေနေတတတာသူတို့ရဲ့အသားလေးတစက်မှကိုမထိပါဘူးခင်ဗျာကားနဲ့ပဲဖြတ်တိုင်းပါအဲ့ဒါနေမင်းတို့ကောင်းနေငါထိတာမဟုတ်နော်အဲ့ဒါငါကားထိတာကဲဘန်ကိုရောက်ပြီစင်းကြတော့စင်းကြတော့ငါတို့တယောက်နဲ့တယောက်စီးစီးလုံးလုံးနေရမယ်ကွာလာလာမင်းတို့ငါနောက်ကလိုက်ခဲ့ကြဘန်တွေကိုရောင်စုံသမားတွေဝင်လာပြီမထုံးနဲ့ရှီယာကုံလုံးကွာရှီယာကုံလုံးအဲ့ဒါနေဘယ်ပြေးရလဲမပြေးနဲ့ကွာဟောအဲ့ဒါမထုံးနဲ့ရှီယာကုံလုံးရမေးပတ်စံနေဘယ်မှာစားလဲငါတော့ပြောစမ်းကွာဆီဆီကျွန်တော်မတက်ပါနဲ့အော်ပတ်စံနေအောက်ထပ်မှာပါဆရာဟောဒီကောင်ကတော့ကွာအဲ့တော့တားကြီးတို့ဒီကောင်ကတေချာကြည့်တာငါအောက်ကပတ်စံနေတွားယူလာအောင်မယ်နော်โอเคမင်းတို့ဒီမှာစောင့်နေကြအောက်ကငါဘန်တိုင်ကြီးကိုတွားဖောက်လာအောင်မယ်ဟူဟူ Let's go ရောဒီဘန်တိုင်တဲ့ပတ်စံနေအကုန်ယူကြမြန်မြန်လုံးမြန်မြန်လုံးငါတို့မှအချိန်မရှိယူပြရနဲ့ငါတို့မြန်မြန်ပြေးကြမယ်လှုပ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 ်ဟူဟူဟူငါတို့ဘန်ကိုတ냐တိုက်နိုင်ခဲ့ပြီကွာ Oh shit no ငါတို့ရှင်မှာရဲကโอ้ยโอ้ยดีจังกว่าโอ้ my god งาโนมาเยเรอายไล่ลาอีกว่าเตชาไก่ท้าจ้ะเนาะโอ้ shit โอ้ my god โอ้ยโอ้ยมาโนดิกาวนี่ลานเปเป้จูซาเนี่ยโนกามาบีโนบลูเบอร์รี่บลูเบอร์รี่เนี่ยคะแยนดีเหี่ยวนี่โอ้ shit เมียนๆล่ะเมียนๆล่ะไอ้กาวนี่โอปิดมินีเนี่ยเนาะคะแยนดีเนี่ยบลูเบอร์รี่เมียนๆแท้กาวโมเมียนๆแท้ดิเยเรโอปิดโพเฉยไม่ชิดอกกว่ามาโนดิเยเรเล็กกะนี่ลุ่มยอกโพไปลงอ่ะมั้ยกว่าดิกาวนี่ตะพี้ๆเนี่ยแทบพี่โอมาลาออกมาเว้ยကောင်းရောမြေမြမြချေဖျက်ရမယ်ကွာ Oh my god ယောကြီးအမှုငါမှုတောင်ဖျက်သွားပြီယောကြီးမြေမြပြေးရမယ်ကောင်းရီလက်ကလွမြောက်အောင်ထွက်ပြေးရမယ်ကွာ Oh shit Oh no အာတပီမောက်ပြမီကွာ Oh no blueberry net ခင်းသည်မြေမြတက်ဖက်ကောင်ခင်းသည်ဟိုးအာယောမြေမြတက်ကြကွာငါဒီမှာဟဲလီကော်တာပစ်ပေးနေတယ်မြေမြလို့မြေမြလို့မပြောသည်မြေမြသွားတော့ကွာအာအေးပါကွာ Let's go ယောကြီးပြစ်ပေးသားရောငါကမောင်းတိငါတို့ခံပြီးတော့ပြစ်ပေးသားဟိုရောဟဲလီကော်ပတာရောအဲ့ဒီကောင်တွေမြေမြမျက်ခြေပြမှာဖြစ်မယ်ကွာမပြေးသားဟိုရှစ်အေးရောဒီကောင်တွေတပြည့်ပြည့်နဲ့များလာပြီကွာ Oh my god အာ no လုံးချမအောင်မဖြုံဝင်ဖြစ်ဘူးဒီကောင်တွေကိုပြန်ပြီးတော့ချရမယ်ကွာအဲ့ဒီတိုင်းပြေးနေလို့မဖြစ်တော့ဘူးကဲအဲ့တော့ကားပေါ်ဆင်းကြလာလာဒီကောင်တွေကိုပြန်တိုက်ခိုင်းရမယ်ကွာအာခဆန်းမေးပေးလေးတွေမြောက်ကောင်တွေငါတို့ဘာများထင်နေလဲကွာကျောင်းဆုံးတပြားရေဆိုငါတို့ပဲကွာကုံစော်စမ်းကွာပြစ်စမ်းကွာတက်ပြစ်စမ်းမင်းတို့လားငါတို့လာပြီးတော့ Oh shit အေးရောတတိထောင်းကွာဟောဒီငါတို့ကောင်တွေတယောက်မှတေလို့မဖြစ်ဘူးနော်အော်တေကြစမ်းကွာမင်းတို့လားရေဆိုဟောဒီပြစ်ကြပြစ်ကြ
你他讲，要挂，要你啊，苦逼要别别把我挂，要挂得加三挂，你都讲的，要挂没没的的，我也要你们皮肤没皮肤拉拉，感冒没没在家，你讲你的皮皮呢，棉拉着嘛，讲你苦别别要别弄没皮到我挂，那感冒没没在家，我也要你讲你的皮皮呢，棉拉着挂，shit，你们得什么挂？要不然的俺肉干贵，别要别别他。哎，我表弟啊，干比要别别他，没那绵绵毛子嘛，瓜，绵绵毛绵绵毛一样，我表弟。啊，俺嘞在那一种毛里嘞挂，你讲你面前面面偏嘛偏没挂，有那种俺肉当包代表包嘛偏没挂，亏你当包代表你讲你面前偏没，哦 shit，要喂，还你搞不打来了的挂，有的嘛，老家么来挂，我嘞提当包提过来的了，没别的嘞，要喂，提阿木又不露偏嘛来挂。Oh shit! Oh my god! No, tua vi si mana ye ka? Oi, tua ti ye kuah. Oh my god! Ada naik tu di tamu yau lah itu di cah mau mah pih me. Oi, no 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 no! Aku pih me cah di cah mau me kuah. Yang penting me ngaruh di cah kah biu pih pih tano. Oh yau itu pih pih ne mian lah kuah ye ka ni. Si lu cah mau, aku tu ku lu mah pih tau me kuah. Oh, di kau ni belum mian cip pih amal le. Okay, amu piao sen kuah. Okay, piao tau me, yes, dah me. Ah shit! Oh my god! Mia ini, hey, lu cakap apa? Ah, ye kan itu pipi ni mia lah bi. Helikopter ni, oh, tua bi hey, ngaruh pengen tu mia tami ya mari tu ni gua. Ngaruh lu lama sih dah, lu lu cakap ni. Ah, pipi ngaruh itu naik tu pipi mah pipi ni gua. Ngaruh di kau ni ye lama lah, mesti je mu. Di kau ni ye lama, di mana sah ngaruh gua ngaruh tak di awak kau ni gua. Oh, sih gua di sah, lu kau ni ngaruh pamer tu ni gua. Minum aru dia dia aku tidak ada minum babi. Oh shit no, tuabi. Hiyo, kaya di mana kamu mau di? Oh, memang tak sama gua. Oh shit sorry gua. Oh my god, memang tak kaya di mana kamu mau di? Memang tak sama nak kamu mau di ya? Iya deh, mian tak mau. Oh my god, hiyo, lu coba hiyo ya tapi mian mian lah bi. Yang penting aru kabi apa berita no? Oh hiyo, belum lu coba deh. Kau ni tapi mian mian lah bi gua. Aduh, di bawah tahun ni bawah tua lah, tau mak? Nong awak macam macam ni lah. Oh iya, awak siapa ni tapi ni? Tapi awak yau yau la la gua. Oh niu niu, di kau niu di bawah lantang ni, lantang luai lah ni. Di bawah sini lah, di kau ni malai lah lau do. Oh shit, oh my god, yau itu di tahu no? Oh, tua bi ngaruk ka? Oh tua dia gua. Oh iya, helikopter helikopter biasa. Eh nice, tua ni yau berhenti. Dah bi gua, yes dah bi, mukjau tau mak? Di kau ni macam macam ni ke bi gua? Yes, hu hu hu, aku belum yau bi gua. Oh shit, yau helikopter, di helikopter, biar ni yau lah lekwa. Bandi, ay helikopter, biar jauh, biar lagi sen gua. Bandi, mian suan ni biar lagi tu gua, biar sen. Ay helikopter, biar jauh tu. Oh shit, no, kamera bi, lu cakap apa? Ah, tua bi bo, lu cakap apa? Oh, biar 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 biar. Oh, nice, dah bi gua, hu hu hu. Mian tak, mian tak. Oh, di kian di ni nak kau mau dia lah gua, beror pih betul ni aw pih, kau boh kena kena piu jari. Sorry gua, eh yes, dah we, mu piu tau me. Alang aku di kau ni macam macam piu mah piu me. Yes, dah we gua, mu piu tau we gua. Hui, nampak nang aku cai, lekan ni lu miao kau we gua. Aku pengen le awam yang so, demi aku tanya kau we gua. Hu hu hu, kau ini do alon senja do. Hu hu hu, kau ini do naik ubo cengal we gua. Kau ini do alon dia mah bawa mah piu jauh mula. 别啦，别啦，我们丢没搞不完，丢家了，东家老西的瓜，我表弟。哦，一把瓜，sorry瓜，看样子啊，看你到八月份，俺都白马，他们家带的不是你裤衩给围挂，哎，到俺都AC表扒了亚维，yes，大白，呼呼呼。好点话，我表弟啊，俺都白马不是你的AC表扒了亚维挂，俺都留起来留了亚维，俺都他们家皮啊，俺都裤，俺都搞有点瓜。OK，瓜，看这条，俺都今天。 俺都留起来也老比多伊，俺都他们家带起来你爱来多比多伊是咯，俺都阿斌的努力哥，侬啥不轻要比你瓜？该这条俺都也不拿那得千里呢，侬啥来样瓜？叭叭叭，叭叭那那，好，叭叭叭，叭叭那那，叭叭叭，叭叭那那。该这条今天非洲的要听老白，看下今天非洲的嘛，然后喏，今天fighter嘛，明年的一批，少比多阿批白，喏，非洲的哥，今天的来说喏，来个subscribe，各位不要走出去买，看下，继续别的这样，我就是他妈的，拜拜。